အားလုံးမင်္ဂလာပါရှင်တူတူ channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မကဒီနေ့သင်ပြမိသင်ခန်းစာတော့ပေါ့နော်ကွန်ပျူတာသစ်တွေပေါ့နော်ကွန်ပျူတာသစ်တစ်လုံးမှာ software မရှိတဲ့ဟာတွေပေါ့နော်အဲ့ဒီဟာကို software တစ်ခုကို install လုပ်တဲ့နည်းအကြောင်းကိုကျွန်မကရှင်းပြသွားမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်မကိုcomment မှာမေးထားတာပေါ့နော်ကိုယ့်ရဲ့ကွန်ပျူတာလေးကအသစ်ဖြစ်နေတဲ့အတွက်ကြောင့် software သွင်းတဲ့နည်းပေါ့နော်အဲ့ဒီဟာလေးကိုကျွန်မကရှင်းပြသွားမှာဖြစ်ပါတယ်။အဲ့ဒီဟာလေးကိုမရှိပြမီကျမရဲ့သင်တန်းလေးကိုပေါ့နော်နောက်တင်မဲ့သင်တန်းလေးအသစ်တွေလေးကိုလေးလာရန်အတွက် subscribe လုပ်ပြီးတော့ခေါင်းတိုးလေးနှိပ်ပေးပါတော့နော်ကျမရဲ့သင်တန်းအသစ်လေးကိုပေါ့နော်အပတ်စဉ်တင်ပေးသွားမှာဖြစ်ပါတယ်ကျမရဲ့သင်တန်းလေးကိုစားလိုက်ရအောင်နော်ပထမအဦးဆိုဘာ software ကိုသွင်းရမှာလဲဆိုတော့ကျမကMavis Speaker Teachers Type ဆိုတဲ့ software လေးကိုကျွန်မကွန်ပျူတာထဲကို install လုပ်ပြမှာဖြစ်ပါတယ်။အဲ့ဒီဟာလေးက Mavis Speaker Teachers Type ဆိုတဲ့ဟာတော့အင်္ဂလိပ် type ပဲပေါ့နော်။အင်္ဂလိပ် type ရိုက်တဲ့နည်းပေါ့။အဲ့ဒီဟာလေးကို install လုပ်တဲ့အကြောင်းကိုကျွန်မကရှင်းပြသွားမှာဖြစ်ပါတယ်။ပြီးတော့ကျွန်မက CD ထဲမှာရှိနေတဲ့ software ပေါ့နော်။အဲ့ဒီဟာလေးကိုကျွန်မရဲ့ကွန်ပျူတာထဲကိုထည့်လိုက်တာပေါ့နော်။ဟုတ်ပြီ။အဲ့ဒီဟာပါဒီမှာ Mavis Speaker Teachers Type အဲ့ဒီဟာလေးကိုကျွန်မတို့က install လုပ်မှာဖြစ်ပါတယ်။အဲ့ဒီဟာလေးကိုတပည့်ကင်းနဲ့နှစ်ချက်နှိပ်လိုက်ပါโอเคနာမည်ကနှစ်ချက်နှိပ်လိုက်တာနဲ့ဒီထက်မှသူက file လေးတွေဆင်းလာတာပေါ့နော်အဲ့ဒီ software query တန်းမှာပါတဲ့ဟာတွေအဲ့ဒီလိုလေးပေါ်တယ်ဒီလားအဲ့ဒီဟာမှာကျမတို့ကဘာကိုရွေးရမှာလဲဆိုတော့ install Mavis practice ဆိုတဲ့ဟာလေးကို double click နဲ့နှစ်ချက်နှိပ်လိုက်ပါအဲ့ဒါဆိုရင်သူရဲ့software လေးပေါ့နော်အဲ့ဒီဟာလေးကိုကျမတို့ကကိုယ့်ရဲ့ကွန်ပျူတာထဲကိုပြရအတွက် install လေးကိုမောင်းနေပါပြီဖြစ်ပါတယ်ရှင် okay အဲ့ဒါဆိုရင်နေလေးတို့တစ်ချက်ပြနှိပ်လိုက်ပါနေလိုက်တာနဲ့သူကဘာမေးလဲဆို I accept လက်ခံမှာလား I do not လည်းမလက်ခံဘူးလားကျမတို့ကအဲ့ဒီ software ကိုလက်ခံမှာအတွက်ကြောင့် I accept ကို selectပြီးတော့ next လေးကိုတစ်ချက်နှိပ်လိုက်ပါ okay နောက်တာသူဝင်တဲ့အခန်းပေါ့နော် software ကို install မလိုက်တဲ့ချိန်မှာသူက C ထဲမှာရှိနေတဲ့ program file ထဲကိုဝင်တာပေါ့နော် okay အဲ့ဒီဟာလေးကို next တစ်ချက်ပြန်နှိပ်လိုက်ပါဒီအဲ့ဒီဟာဆိုရင်ကျမတို့က install ပေါ့စမောင်းလို့ရပါပြီအဲ့ဒါဆိုရင် မော်လီနဲ့ install လေးကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒီဟာဆို install လေးကစပြီးတော့မောင်းနေပါပြီဖြစ်ပါတယ်ခဏလေးစားလေးပါနော် install လေး okayအဲ့ဒီဟာဆိုရင် install တွေကမော်လို့ပြီးတော့ပြီပေါ့နော် register successfully ပေါ့နော်တဲ့ install အဲ့ဒီ software လေးက install successfully အောင်မြင်သွားပြီတဲ့ကြောင့်ကျမတို့က fitness လေးကိုတစ်ချက်နှိပ်လိုက်ပါ okay အဲ့ဒီဟာဘယ်မှာပေါ်လဲဆိုတော့ကိုသွင်းလိုက်တဲ့ software လေးကဒီမှာ desktop ပေါ်မှာလည်းပေါ်တယ်နော်ဒါမှမဟုတ် start bar မှာရှိတဲ့ on program ထဲမှာခုနက Mavis Speaker ဆိုတဲ့အဲ့ဒီဟာလေးကိုဒီမှာ browser ဆိုတဲ့အဲ့ဒီဟာလေးနဲ့လည်းဝင်တယ်ဒါမှမဟုတ် desktop ပေါ်မှာဒီမှာ Mavis Speaker Teachers Type ဆိုတဲ့အဲ့ဒီဟာလေးပေါ်တာပေါ့နော် desktop ပေါ်မှာပေါ်တာပေါ့နော်အဲ့ဒါဆိုရင်ကျမတို့ကအခုကွန်ပျူတာထဲမှာအဲ့ဒီ software လေးကိုတို့ပြုလို့ရပါပြီရှင်အဲ့ဒီဟာလေးကိုကျမတို့ကဖွင့်ပြမယ်နော်ဒါ English type ပဲပေါ့နော် English စာလေ့ကျင့်လို့ရတဲ့ type ပဲလေးပါအဲ့ဒီ type လေးနှိပ်လိုက်ပါokay အဲ့ဒါဆိုရင်ကျမတို့ရဲ့ install လေးကအောင်မြင်သွားပြီပေါ့နော်အဲ့ဒါဆိုရင်အဲ့ဒီရဲ့ English type လေးကိုကျမတို့ကအသုံးပြုလို့ရပါပြီရှင်okay နော်ကျမတို့ပြန်ထားလိုက်မယ်ပေါ့နော် okay ကျမရဲ့ video file လေးကိုစားနေဆိုထိကြည့်ရှုပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ရှင်လို့ရှင်လန်းချမ်းမြေ့ကြပါစေရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်